မင်္ဂလာမနက်ခင်းပါရှင်။နေပြည်တော်မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနမှ2023ခုနှစ်နိုဝင်ဘာလ28ရက်နေ့မနက်9နာရီထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့မနက်6နာရီခွဲချိန်တိုက်ထွက်ရှိခဲ့တဲ့အနိမ့်ဆုံးပူချိန်များမှာနေပြည်တော်မှာ20ဒီဂရီဆယ်စီယပ်68ဒီဂရီဖာရင်ဟိုက်၊ရန်ကုန်မြို့မှာ27ဒီဂရီဆယ်စီယပ်80ဒီဂရီဖာရင်ဟိုက်နဲ့မန္တလေးမြို့မှာ19ဒီဂရီဆယ်စီယပ်66ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့မနက်6နာရီခွဲချိန်မိုးလေဝသကြောင့်မှာဖမ်းရရှိတဲ့ပုံရမင်္ဂလာပင်လယ်အော်မြောက်ပိုင်းမှာတိတ်နေငယ်ဖြစ်တော်နေပြီးကပလီပင်လယ်ပြင်နဲ့ကြံမင်္ဂလာပင်လယ်အော်တို့မှာတိတ်အစ်တဲ့မှာတိတ်ထူထန်နေပါတယ်။မြန်မာနိုင်ငံမှာကတော့တပြည်လုံးမှာတိတ်နေငယ်မှာတိတ်တင်ဖြစ်တော်နေတာကိုတွေ့ရပါတယ်။မင်္ဂလာပင်လယ်အော်ချင်းတွေကတော့မင်္ဂလာပင်လယ်အော်မြောက်ပိုင်းမှာတိတ်နေငယ်ဖြစ်တော်နေပြီးကပလီပင်လယ်ပြင်နဲ့ကြံမင်္ဂလာပင်လယ်အော်တို့မှာတိတ်အစ်တဲ့မှာတိတ်ထူထန်နေပါတယ်။မြန်မာပင်လယ်ပြင်မှာလိုင်းရတင်တင်ရှိပါမယ်။လိုင်းမြင်မှာမြမကံရံတချောင်းနဲ့ကံလွန်မလဲပင်တို့မှာ၄ပေမှာ၆ပေကံရှိနိုင်ပါတယ်။ဒီကနေ့ညနေတီခမန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်၊စကိုင်းတိုင်းဒေသကြီး၊ချင်းပြည်နယ်၊ရခိုင်ပြည်နယ်၊မကွေးတိုင်းဒေသကြီး၊မန္တလေးတိုင်းဒေသကြီး၊နေပြည်တော်၊ရှမ်းပြည်နယ်၊ကယားပြည်နယ်၊ပဲခူးတိုင်းဒေသကြီးအေရီတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊မွန်ပြည်နယ်နဲ့ကရင်ပြည်နယ်တို့မှာတိမ်တင့်တင့်ဖြစ်တော်မူတနင်္သာရီတိုင်းဒေသကြီးမှာနေရွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်။နေပြည်တော်နဲ့အနီးတဝိုက်တွဲဒီကနေ့ညနေတီမိုးလေဝသအခြေအနေခန့်မှန်းချက်မှာတိမ်တင့်တင့်ဖြစ်တော်မှာမယ်။အမြင့်ဆုံးပူချိန်မှာ33ဒီဂရီဆယ်စီယပ်68ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နဲ့အနီးတဝိုက်တွဲဒီကနေ့ညနေတီမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းတိမ်တင့်တင့်ဖြစ်တော်မှာမယ်အမြင့်ဆုံးပူချိန်မှာ35ဒီဂရီဆယ်စီယပ်65ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နယ်အနီးတဝိုင်းအတွက်ဒီကနေ့ညနေတီမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းတိမ်တင့်တင့်ဖြစ်တော်မှာမယ်အမြင့်ဆုံးပူချိန်မှာ38ဒီဂရီဆယ်စီယပ်88ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်နောက်နေ့အတွက်ခန့်မှန်းချက်များအနေနဲ့ကတော့တနင်္သာရီတနင်္သာရီကြီးမှာနေရွက်ကြားမိုးဆက်လက်ထစ်ချုံရွာပါမယ်ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်ချိန်နေဒီကနေ့မနက်မြမစံတော်ချိန်9နာရီခွဲချိန်တိုင်းထွာချက်များအရကပလီပင်လယ်ပြင်တောင်ပိုင်းနဲ့ရင်းနဲ့ဆက်စပ်လျက်ရှိတဲ့ဘင်္ဂလားပင်လယ်အော်ရှေ့တောင်ပိုင်းတို့မှာနောက်18နာရီအတွင်းလေပြင်းနဲ့ရောင်ဝန်တစ်ခုဖြစ်ပေါ်နိုင်ပါတယ်။အဆိုပါလေပြင်းနဲ့ရောင်ဝန်ဟာအနောက်နောက်မြောက်ဘက်သို့ရွေ့လျားနိုင်ပြီးပိုမိုအားကောက်လာနိုင်က29ရက်17လ2023ရက်နေ့မှာဘင်္ဂလားပင်လယ်အော်ရှေ့တောင်ပိုင်း၌မုန်တိုင်းငယ်အဖြစ်သို့ရောက်ရှိနိုင်တယ်လို့ခန့်မှန်းရပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချင်းထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြချမ်းသာချမ်းသာကြပါစေရှင်။